မင်္ဂလာပါမြန်မာထိုင်းနယ်စပ်ဒေတာတာရှိလေးမြို့ပေါ်ရက်ွက်တွေဖြစ်တဲ့ဝန်းကြောင်ရက်ွက်ဆန်ဆိုင်ကကြီးရက်ွက်နဲ့မဲခေါင်ရက်ွက်တွေအတွင်းနေရာပေါင်း9နေရာမှာလောင်ကစားဂိမ်းခုံတွေကို2020ခုနှစ်ဖေဖော်ဝါရီလ6ရက်နေ့နေ့လယ်ပိုင်းကဝရတက်ဖွဲ့ကပူပေါင်းအဖွဲ့နဲ့ဝင်ရောက်ဖမ်းဆီးရမှာဂိမ်းခုံပေါင်း33ခုကိုတွေ့ရှိတင်ဆက်ရမိတယ်လို့သိရပါတယ်နယ်စပ်ဒေတာဖြစ်တဲ့တာရှိလေးမြို့နယ်နဲ့မြို့ပေါ်ရက်ွက်တွေမှာဟိုတယ်တွေနဲ့အခြားနေရာတွေမှာငမန်းဂိမ်းကုန်နောင်းကစားရုံပေါင်း900ကျော်ရှိကြောင်းအထက်ဌာနသတင်းတွေအရ၎င်းငမန်းဂိမ်းကုန်တွေအမှန်တကယ်ရှိမရှိစုံစမ်းဖော်ထုတ်ရေးယူဆောင်ရွက်သွားနိုင်ဖို့ကျိုင်းတုံမှာဒုတိယပြည်နယ်ရဲတပ်ဖွဲ့မှုရုံကညွှန်ကြားလာတဲ့အတွက်တရှိလိတ်ခရိုင်ရဲတပ်ဖွဲ့မှုနဲ့တရှိလိတ်မြို့မရဲတပ်ဖွဲ့မှုအပါအဝင်တရှိလိတ်မြို့မရဲစခန်းမှစခန်းမှုတို့ကအဖွဲ့3ဖွဲ့ခွဲပြီးတရှိလိတ်မြို့တွင်းကငမန်းဂိမ်းနောင်းကစားဆိုင်တွေကိုဖွဲ့စုံနဲ့လိုက်လံချဖွေပြီးတော့ဖန်းစည်းနေကြတာဖြစ်ပါတယ်အခုလိုဖန်းစည်းချဖွေရမှာနေရာပေါင်း9နေရာကနေအမျိုးအစားကွဲပြားတဲ့ငမန်းဂိမ်းခုံပေါင်းစုစုပေါင်း33ခုကိုထိုင်ပတ်ငွေ 68,000 ကျော်နဲ့အတူအမျိုးသားအမျိုးသမီး14ဦးကိုလည်းဖန်းစည်းရမိတဲ့အတွက်တရှိလိမျိုးမရဲစခန်းမှာဥပဒေနဲ့အညီရေးယူမှုတွေလှုပ်ဆောင်နေတယ်လို့သိရပါတယ်ကျွန်တော်တင်ဆက်သူကိုဆောင်ပါ